Hello, my Menglava. Chino channel ni Jozo Vale. Chino Tini Piamaro. Chadu Dia, phone ma bari shiles route, phone, Beluchilo Yares or Nilio, Piama Vale. The Chadu Dia phone, Epicate could have law and will be like Dane. To phone ma shide Hadeo. Go debaga phone chese, computer nepchese, Chilo Yabade, to phone air, gallery Chilo Yame, message de Palo Yame, contact de Chilo Yame, Biro, to Ramdi life and to phone a camera, Point Chilo Yabame. I didn't need to be on my Piavacamia. Patamado General, go Tabi like China to your phone, one of Gula Tayala. To phone by application let harmless around Piabame, regional former, the phone in a San Piabame. So I lean a mere AirDroid Piabale AirDroid so that application lever, a little women. What a tebono, at this was sign up low me, I might email him. Password time, password I don't know the main event. Password got which I don't have. Nickname, which I don't have, Kikilo be like me, being sign up. As into a verify lower, go. Gmail when I'm allow verify low man, go Gmail when I go Namalu verify low of me. Gmail dome. Do my work can do AirDrop. To register loaded or when I Harley. Go Namaka when they Kuna saw what she pianed on me. Resound, nay like me. Not called what she like me. When are we? SU 98BU. SU 98BU. Timalabi teme. SU 98BU. Verify on neighbor me. That's when Javi. Continue name. Alarm payment. Top machine name Yayo. Alarm via me. Okay name. Being camera pointing as a camera. Enable lower me. Alarm payment. Continue. A long payment. Screen monitoring remote control. Screen monitoring remote control. I got a roof out had a poma Java me. I know jog me. Desktop notification login. Desktop notification I went to go on however. Go phone when I no video. Gibagani, Chilo Yamebo. Pay message different enable permission paper. Auto stuck. On game, AirDroid permission con be like a simple vale. Permission a con be giver. Doesn't go for your tinge water. Simple vale. Permission con be heavy. Canali Sama says a gap. And even being Konago and even big game. Find phone
Find phone လည်း enable ပေးပါမယ် activate လုပ်ခိုင်းတယ်3ကနှိပ်ပေးရပါမယ်ဒီ application နဲ့သူများဖုန်းနဲ့မထည့်ပေးရင်တော့ကိုယ့်ဘက်ကိုဖုန်းနဲ့ကိုထည့်ထားရင်တော့အဆင်ပြေပါတယ်တကယ်လို့ကိုဖုန်းပျောက်သွားခဲ့တယ်ဆိုရင်ဒီ Gmail account လေးနဲ့ဝင်ပြီးတော့ကိုဖုန်းရဲ့ဒီနေရာကိုကြည့်လို့ရပါတယ် Suck ရပြီအဲဆိုရင်အကုန်ရပြီဆိုရင်ကျွန်တော်ကွန်ပျူတာပေါ့နော်တခြားကွန်ပျူတာဖြစ်ဖြစ်ဖုန်းဖြစ်ဖြစ်ပေါ့တခြားတစ်ဖက်ကနေဘယ်လိုကြည့်မလဲသူ့ကိုတခြားသူ့ကိုဒါလေးလုပ်ပေးထားလိုက်ပြီးပြီတခြားကွန်ပျူတာဖြစ်ဖြစ်ဖုန်းဖြစ်ဖြစ်ဘယ်လိုကြည့်ရမလဲဆိုတာကိုပြပါမယ်ကျွန်တော်ကွန်ပျူတာနဲ့ကြည့်ပြပါမယ်ဟုတ်ကဲ့ပါကျွန်တော်အခုကွန်ပျူတာနဲ့ပြပါမယ်ဖုန်းနဲ့လည်းပြလို့ရပါတယ်ဖုန်းနဲ့ဆိုရင်လည်း browser တစ်ခုတည်းကိုဝင်ပြီးတော့ what.airdroid.com နဲ့ဝင်ပြီးတော့ခုနကဖုန်းမှာထည့်ခဲ့တဲ့ account နဲ့ password ကိုဒီမှာရိုက်ထည့်ပြီးတော့ဒီကနေ control လုပ်လို့ရပါတယ်ကျွန်တော်အခုကွန်ပျူတာနဲ့ပြမှာဖြစ်တဲ့အတွက်ကွန်ပျူတာတွေအတွက် EXE software လေးတစ်ခုရှိပါတယ် Airdroid ဆိုတဲ့ software ဖြစ်ပါတယ်ကျွန်တော်အဲ့ဒီ software လေးနဲ့ပြပါမယ်ဖုန်းနဲ့ဆိုလည်း browser ကနေဝင်ပြီးတော့လုပ်လို့ရပါတယ်ကျွန်တော်အခုကြိုပြီးတော့ဝင်ထားပါတယ်ဒီမှာ Mi 9 Pro 5G ကျွန်တော်ဖုန်းရဲ့ model ကိုပြပါတယ်ဘာတွေလုပ်လို့ရလဲဆိုတော့ပြပါမယ်ဒီမှာ SD ကပုံစံလေးတွေဝင်လိုက်တယ် photo တွေကြည့်လို့ရပါတယ်ခဏလေးစောင့်ပါကျွန်တော် photo တွေကထောင်ချီနေလို့ပါတခြားသူဟိုဘက်က internet ဖွင့်ထားဖို့တော့လိုပါလိမ့်မယ်ဒီမှာ photo တွေပေါ်လာပါပြီပြီးရင် file manager ထဲမှာဘာတွေရှိလဲကြည့်လို့ရမယ်ပြီးတော့ noti အခုလောလောဆယ်သူ့ဖုန်းမှာ noti မတက်သေးတဲ့အတွက်ဒီမှာ notification လာမပြသေးတာပါပြီးရင် message တွေကြည့်လို့ရပါတယ်ဒီမှာ message တွေကိုဖတ်လို့လည်းရပါတယ် Unicode နဲ့ရေးထားတော့အမှန်မြင်ရတာပေါ့ပြီးရင် call log တွေကြည့်လို့ရပါတယ် call log တွေ miss call တွေကြည့်လို့ရတယ်ပြီးရင် contact ကြည့်လို့ရပါတယ်ကျွန်တော်ဖုန်းထဲမှာ contact ကရှားချီနေလို့ကြာနေတာပါကျွန်တော်နောက်တစ်ခုသွားလိုက်ပါမယ်အချိန်ကြာမှဆိုလို့ contact တွေအကုန်ပေါ်ပါတယ်ကျွန်တော်ပြချင်တာဒါလေးပါ remote control ဒီ airdrop က premium version လည်းရှိတယ်ကျွန်တော်တို့အခုက free သုံးတာဆိုတဲ့အတွက်အကုန်လုံးကိုသုံးခွင့်မရဘူးပေါ့နော်ပြီးတော့တချို့ဖုန်းတွေက root ဖောက်ထားမှသုံးလို့ရတဲ့ဖုန်းတွေဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်ဖုန်းက root မဖောက်ထားပါဘူးအဲ့ဒါကြောင့်ဒီ remove camera ရဲ့ screen mirror ရဲ့သုံးလို့ရပါတယ် remove camera ကတော့ line တော်တော်ကောင်းမှသုံးလို့ရပါတယ်ကျွန်တော်ဒီဟာကိုမပြတော့ပါဘူးသုံးလို့ရပါတယ်ကြော်လိုက်ပါမယ် screen mirror ကိုစမ်းပြပါမယ် screen mirror ကိုနှိပ်ရင်တော့ဖုန်းမှာ stuck now ဆိုတာလေးကိုနှိပ်ပေးရပါသေးတယ်အဲ့ကြမှာပေါ်မှာပါခဏလေးစောင့်ပါကျွန်တော်တို့ဖုန်းထဲမှာ register လုပ်တဲ့ Gmail တွေကကုတ်ကိုပြန်ယူပြီးတော့ဒီမှာဖြည့်တယ်အဲ့လိုတွေကြားနေမှာဆိုရင်ကိုဖုန်းကနေကြိုတင်ပြီးတော့ register လေးလုပ်ထားလေးပါအဲ့ဒါဆို account တစ်ခုရလာမယ်အဲ့ဒါဆိုရင်တခြားသူဖုန်းတွေကိုဝင်ပြီးတော့ airdrop လေးကို download ဆွဲပြီးတော့ account နဲ့ password လေးရိုက်ပြီးတော့ပေးလိုက်ရင်ပိုမြန်လေးပြီးတာပေါ့ကိုကကြိုပြီးတော့ကိုဖုန်းထဲမှာဝင်ပြီးတော့ register လေးလုပ်ထားပါဒီမှာဆိုရင် screen ပေါ်လာပါပြီကျွန်တော်ဖုန်းရဲ့ screen မှာ screen monitoring မှာ screen လောက်တော့ကြည့်လို့ရပါတယ်ကိုက line မကောင်းလို့ကြာနေလို့ပါပြီးရင်တစ်ခါလေးပြလိုက်ပါမယ် noti bar ကိုအောက်ကိုဆွဲချလိုက်ပါအဲ့မှာ airdrop ဆိုတဲ့ notification လေးပေါ်နေတယ်အဲ့ဒါကိုအစကတည်းကကြိုပြီးတော့ noti ကိုပိတ်ထားခဲ့လိုက်ပါပေါ်နေတဲ့ noti လေးကို off ပေးခဲ့လိုက်ပါအဲ့ဆိုရင် notification မှာမမြင်ရတော့ပါဘူးအဲ့ဒါဆိုရင်ရှာသွားပါပြီပြန်ထွက်လိုက်ပါမယ်အဲ့လောက်ပါပဲခင်ဗျာကျန်တာတွေလည်းကိုရှောက်ပြီးတော့ကလစ်ကြည့်လို့ရပါတယ်
ကျေးဇူးတင်ပါတယ်ခင်ဗျာအသစ်တင်တိုင်းသိအောင်ကျွန်တော် channel လေးကို subscribe လုပ်ရသေး subscribe လုပ်ပေးထားကြပါအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ